ခေတ okay, ်ပိုင်ရှင်ဦးထေအောင်ကိုနိုင်ငံတော်အကြီးအကျီမျိုးပြတ်စင်မှုပုံမှန်နဲ့ဖန်ဆီးလိုက်တယ်လို့ပစောတော်မြို့နယ် ဒိုင်လူတော်ကိုဇလေဥက္ကမဝင်းကပြောဆိုရတယ်သူကပဇွန်တော်မျိုးနယ်ထရီအုတ်ချုပ်ရည်မှုကတရားလိုပြုတ်လုပြီးနိုင်ငံတော်အကြီးအကျယ်ပြစ်စီမှုပုံမှ124ကကြီအစီပိုင်းခရိုင်တရားရုံးမှာတရားစွဲဆိုထားတယ်လို့သိရပါရယ်ဥထေအောင်ကလာမဲရွောက်ပွဲမှာနိုင်ငံတော်၏တံမျိုးငယ်ပုတ်ကိုဒေါန်ဆန်းစုကြည်ဝေရောက်ရှင်းပြိုင်မဲ့ကော်မှုမျိုးနယ်မှာရွောက်ပွဲဝင်ဖို့အတွက်ပြင်ဆင်နေသလိုနိုင်ငံတော်အကြီးအကျယ်တွေနဲ့အာဏာရပါတီအပေါ်မှာဆွဆွဲပြောဆိုမှုတွေကိုစက်တိုက်လှုံ့ဆော်နေတဲ့သူဖြစ်ပါရယ်နိုင်ငံတော်အကြီးအကျယ်ပြစ်စီမှုပုံမှ124ကကြီအရာအမြင့်ဆုံးထောက်တန်း တဲ့ जो အထိချမှတ်နိုင်ပါလေခင်ဗျာ